အားလုံးပဲမင်္ဂလာပါအခုနွေရာသီမှာဆိုလို့ရှိရင်နော်ကျောင်းသားကျောင်းသူတွေအထူးသဖြင့်ကျောင်းမတက်ခင်ပေါ့နွေရာသီနော်အခုကနွေရာသီဟို2လသို့မဟုတ်3လပေါ့နော်ပိတ်နေတဲ့အတော်တွင်မှာဘာတွေလုပ်သင့်လဲဆိုလို့ရှိရင်ကျောင်းသင်ခန်းစာကိုအထောက်အကူပြုတဲ့နော်ဟိုဘာသာစကားသင်တန်းဆိုပါစို့ English ပေါ့ကျွန်တော်ဆိုလို့ရှိရင် English လေးတွေကိုသင်ပေးတယ် English ကိုဘာသာစကားအနေနဲ့သင်ပေးတယ်ဟောဘာသာစကားဆိုတဲ့နေရာမှာစကားပြောပါမယ် 4 skills ဆိုပေမဲ့နော်ဘာသာစကားမှာအဓိကကျောင်းသင်ခန်းစာကိုထောက်ကူပြုဖို့အတွက် speaking ပါမယ်ပြီးလို့ရှိရင် writing လေးတွေပါမယ်အဲ writing မှာဆိုရင်ဘာလာပြီးလဲ grammar ဟုတ်တယ်နော် grammar လေးတွေပါမယ်သိတဲ့ vocab လေးတွေ vocab ဆိုတာကပြောမယ်ကလေးတွေအများသိနေကြ meaning ပေါ့နော် meaning လေးတွေတချို့ကအတန်တွက်ရတယ်တချို့ကစလုံးပေါင်းတွေမရဘူးတချို့ကအတန်တွက်မရဘူးအဲ့ဒါလေးတွေကိုကျွန်တော်ဒီနွေရာသီမှာသင်ပေးတယ်ဘယ်နှစ်တန်းတွေသင်ပေးလဲဆိုလို့ရှိရင်တော့နော်တတန်းအစပြီးတော့12တန်းအထိပေါ့နွေရာသီမှာသင်ပေးတယ်နော်အခြေခံ grammar လေးတွေပါသွားမယ်ပြီးရင်သိတဲ့နော်စကားပြောမှာအသုံးဝင်တဲ့နော် phrase ဆို pattern လေးတွေသိသွားမယ်စကားပြောလေးရမှာပေါ့နော်နောက်ပြီးတော့ကျောင်းသင်ခန်းစာကိုတို့ကသွားပြီးအထောက်အကူပြုတယ်နားမလဲတဲ့ဥစ္စာကိုနားလဲသွားစီတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကနေနွေရာသီမှာသင်ပေးပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောကြားလိုပါတယ်ကျွန်တော်နဲ့သင်ယူလို့ရတယ်နော်ကျောင်းမှာလည်းလာတက်လို့ရတယ်ဟာဒါမှမဟုတ်ဘူးဆရာကျွန်တော်ကတော့မအားလို့ကျမကတော့မအားလို့ကျမရဲ့သမီးသားကတော့မအားလို့နောက်ပေါ့နေရာလည်းနည်းနည်းဝေးလို့ကျမတို့နေတဲ့နေရာအဲ့ဒါဆိုလို့ရှိရင် online မှာသင်လို့ရတယ်တူးချင်းပေါ့နော်ဆရာနဲ့တူးချင်းသင်မှာဒီကလေးရဲ့နော်လိုအပ်ချက်တွေကိုဆရာဖြည့်ပြီးလို့ရမှာပါအဲ့ဒါကြောင့်မို့ online မှာလည်းသင်လို့ရသလိုအတန်းမှာလည်းလာပြီးတော့သင်လို့ရပါတယ်